Matene, Nudani Wacha and a Pego. Idani Yahanekaya, Matikaya, then he did Hami Babeda, daughter, they do, Gramida Magudala, Idam, Brazilian, Aratan, Rivachama. Anudani Wacha, the body very Sabi Yoga, Anudani, Sulasalumago, Sat, Shin and now was Sat Bede, Wacha, the Romu Babe. Shin now was Sat Bede Wajago, Nudani Wachalo, Horabo. Samina Kose Koma. Kamazra Kudala Brabazani, the Maguma, Nudani, Yoraba. A Boba Nudani, Branudani, Nudani, Shin and now Sasabi, so shit and Boba, now and Pram. And you know, Nudani in Ayagago, Boba Nudani, Shidraya, Branudani, now Sagaya, now Sasabi, Raya, Nudani in Gaga, Napushi. I met Harari Madro Nagaro. Abranudani go Yare, the Bobanudani, Yahu, Baloleti, Tinshani, Shigo, Yodila Mess, and Latidani. Edido Haraima Bari, Bimel, and Idiarima, Mirakama, Bobanudani, Tessoy, Nebiva, Bobanudani, Tessoy, Nebiva, Aminita, Migun the Romu. Edido Bobanudani, Tessoy, Dome, Swing. Diga Bagogia Mala, Abranudani, Malaki, Chiba. Obanudani Chelaga Diga Doruba Ewon Tomo Edawada Taline no Didanale Kanai and Navigama Abranudani Rema Tabis and Abu like Tomo Ile Tabis and Abu Romtine, Tombis and Tomo and Abis and Legoma Palime, Tati Don, Tatin Dor, Tomo Ile. Dipendor, Pacadendor, Pasendor, Sadikin, Legoma, Idani, Yahanekaya, Madika, the Nidjameba, Tadito, Simara Tadito, Nula. Chania Masuna Tadendor, Pacadendor, Haraimalachi, Tricajila, including Eri Tadito, Tadendor, Chibiro, Ho, Cotea, Mebobanudandi, and now Korea Lego, Taditoa, Hobila, Taditoa, Piabi, Idani, Yaku, Kana, Tadito, Piazena. Eridola. Navira Mapoba Nudandi, Atiga, Pedeta, Galigo, Chomoji, Pago, Piake, Vidale, Pago Senabiro Teane, Pago Piake, Vidale, Senatere, Kamale, Anudani, Abranudani, Tarabia, Abranudandi, Chinjoni, Nantila, Taraga, Pago Piaramale, Suro, Ranega, Mariga, then he can be Babita, Tadito, no? Madiga, Ranega, Madiga, Jagavida, Madiga, then he did. They know you are going to have a Babido, Jarome, Babito, Babida, Tadito, no? Jodina of Rabas and Nigo Jarome, Jam, Rabas and East, a Bodo, Jam, Rabas and Eva. Rabas and Nigo Jarome, so the Bagubiaga Bini, Senare Kama, Shiga, Bagubiaga Bimale. Madiga, Yaga Bide, I know you are, no? Shinali the Kurema Shire, ha, the Kodaniga Madiga Mashire, ha, Kinyan, nobody Yanano. A little hotel would want to Lumiao. No? A nobody Yanani Verada, Atawana and Dadido, and I was so Lumiao, no? 2 years. Then Jones, you there, Chinego, Kabiroma, or Guamba, Rabasinigo, Jaromesme, Madiga, Yaga Bilu. Canada Kulongo, Tenjo Miro, Tonga, Madigago, Piabire, Gachon, Ugrabazanigo, Piarome, Anula Jana. Ovila, Madigarema, the data today, Haki Yanan, nobody Yanan, Eriboye, upon down and I go, Piabire, Gachon, Brabazanigo, Piamelo, Sulames, Alo Chongo, Donda, Mabizo, no. You are going to Chongo, me on the Bao, Donda Male, Madiga, Alo, Diga Madiga, Duga Madiga, Toda Diga Madiga, Alo Wood, Chomiro, no? Donda, Madaga Madiga and Teditoa, no? Bovanu than the Telecama, Ewan, Madiga and Teditoa. Madiga go Lubia Malesra, Kudaladama, Tiatina, Kudaladama, Agudaladama, Jagaradama, Sadine Jam, Raja. Ewan Kudaladama, Tiatina, Madiga and Teditoa, Lobanu than the Terre. Bovanu than the Terre Srale, Abranu than the Gule, Chivare, Shima Babu Jaga Vivi, Kuna to Sasamu, Chivare. Hovila. I'm going to give you a Bobanu than the Terre,
ရှစ်ပုတ်တစ်ခုတည်းလည်းတစ်ခါလေသွားပြီးတော့သုံးသက်လို့မရဘူး။တစ်ခါလေဆိုတော့ပုတ်တစ်ခုတည်းသုံးသက်တာလည်းရှိမှာပေါ့နော်။အဲကြောင့်ဒီမှာကတော့သုံးသက်ကြည့်လိုက်တော့နောက်ကဘရဘာဇနီကိုပြမှာဆိုတော့ရှေ့ကဗာပြပြီးလို့လေမာတိကာကိုပြပြီးလို့ဒါကြောင့်ဧဝံကုသလဓမ္မတရားတိနာမာတိကံတသိတောဣဒံနိယရနိကိတံမာတိကာသင်္ကိတေကံမေပပေတတောတသိတောကရမေဓမ္မကုသလာတိဣဒံဗရဘာဇနီယံအာရထံဧဝံဆိုတဲ့ပုံလေးကိုနဲ့ပြတဲ့အခါမှာဧဝံဤသို့နော်နိဒတနာဤဆွဲပြီးတော့ချင်းအားဖြင့်ဤဆွဲခဲ့ပြီးတော့ချင်းအားဖြင့်ဧဝံဝိပစိတ်တော်အာသတိပဋ္ဌာဧဝံနဝမှန်စွာနိဒတနာကရိုင်းဖြစ်မြဲဆိုတဲ့နိယနဲ့ညီဧဝံဤသို့လို့လည်းနိဒတနာနဲ့ပြရပါတယ်ဧဝံဤဆွဲခဲ့ပြီးတော့ချင်းအားဖြင့်ဆိုပြီးတော့လည်းဗာလည်းပြလို့ရလဲကရိုင်းနဲ့ပြရတယ်မျိုးမှတ်ပါဣဒံနိယကုအခါနာယထာနိကိတံမာတိကာသင်္ကိတေနဲ့မေပပိတာတော့ဓာတိတုံနေတရားထဲမှာတော့ဓာတိတုံသောတုဇနာတို့အားဓာတိတုံသောတုဇနာတို့အားသိစေခြင်းငါလို့အဓိပ္ပာယ်ထားပေးပါတယ်သောတုဇနာတို့အားသိစေခြင်းငါဟုတ်ပြီလားသိစေခြင်းငါလို့ကြည့်ပြီးတော့သောတုဇနာတို့အားလို့တံပရာအနေနဲ့ထည့်တယ်သရဝရနဲ့ကြည့်မယ်ဆိုရင်တော့တံပရာထည့်တာအားမကောင်းဓာတိတုံဒိဋ္ဌတဲ့ကာရိုက်နေပစ္စည်းတုံပစ္စည်းတရဏပိရတော့မြင်စေခြင်းငါဟုတ်တော့မလားမြင်တယ်ဘာကိုမြင်တာလဲမြင်စေတယ်ဘု து ကိုမြင်စေတာလဲဒါမျိုးတွေကြည့်တာဒါကြောင့်ဟိုးဘာထဲမှာကျတော့သူကတော့ဝိနည်းယဓမ္မဘောဓိတုဆိုပြီးတော့ခွန်းတာဒါကိုထောက်ပြီးတော့သူ့ကံဒီကာရိကံဒီဓာတ်ကံဒီထည့်လိုက်တော့ဝိနည်းယဝိနည်းယသရဝအပေါင်းကိုဓမ္မတရားကိုဓာတ်တိတုမြင်စေခြင်းဟာဆိုပြီးတရထကွက်တိပေးနေတယ်ဆိုရင်ဒါမျိုးပေးပါဒီနေ့တရားတဲ့အတိုင်းပဲအဓိပ္ပာယ်ထားပေးခြင်းတယ်ဆိုရင်တော့ဓာတိတုသောတုဇနာတို့အားသိစေခြင်းဟာလို့ဒါမျိုးချင်းမှတ်ပေါ့ဒါဟာသရဝဝရနဲ့တော့ကွက်တိမညီညွတ်ဘူးဒါပေမဲ့သူ့အဓိပ္ပာယ်အနေနဲ့တော့ဖြောင်းပါလေအဓိပ္ပာယ်ကတော့ရှိတယ်ဒါကြောင့်ဓာတိတုသောတုဇနာတို့အားသိစေခြင်းဟာဒါပါလေအဓိပ္ပာယ်ထနော်တကယ်လို့ကာရိကံနဲ့ဓာတ်ကံနဲ့ထည့်ပေးခြင်းနဲ့ဆိုဝိနည်းယဝိနည်းယသရဝအပေါင်းကိုဓမ္မတရားကိုဓာတိတုမြင်စေခြင်းဟာနော်ဒါကတော့တရထပေါ့ဗျာဝိနည်းယဓမ္မဘောဓိတုဆိုတဲ့ယောဇနာဖွင့်ကိုကြည့်ပြီးတော့ပေးတယ်လို့မှတ်ပါနော်နောက်ပြီးတော့မှနော်ကရမေဓမ္မကုသလာတိကရမေဓမ္မကုသလာတိဣဒံဗရဘာဇနီယံအာရထံနော်ကရမေဓမ္မကုသလာတိကရမေဓမ္မကုသလာခု၍ဆိုရင်တော့အာဃာရလို့ပြောပါခုသောဆိုရင်တော့ဘာဖြစ်မှာလဲဒီတတနာနော်ကရမေဓမ္မကုသလာအစရှိသောဆိုရင်ဘာဖြစ်မှာလဲအစရှိသောဆိုအာဒီယထာလို့ပြောတယ်ဒါတွေလည်းရှင်းမှာပြောပြတာပါနော်ဒီမှာနည်းနည်းလေးကြံနေတာကဘာလဲဆိုတော့ဓာတိတုံနော်ပြခြင်းမှာဓာတိတုံပြခြင်းကမြင်စေခြင်းကသိစေခြင်းကဟုတ်ပြီလားဓာတိတုံပြခြင်းမှာဘာဖြင့်ပြမှာလဲဆိုတော့ဓာတိတုံဟာကရိုင်းတောင်းတယ်နော်ဘာဖြင့်ပြမှာလဲဆိုပြီးတော့ဓာတိတုံဟာကရိုင်းတောင်းတယ်ဒါကြောင့်ဓာတိတုံကိုကရိုင်းပတ်လေးထည့်ရမယ်ကရိုင်းပတ်ထည့်တဲ့အခါမှာလဲပါဠိတေတာကရိုင်းပတ်ဟာအခြားကသွားရှာစရာမလိုပါဘူးတဲ့နော်ဓာတိတုံရဲ့ကရိုင်းဘက်ဟာသူ့မှာတိုက်ရိုက်ပါပိသားနော်ဘာလို့တိုက်ရိုက်ပါပိသားလဲဆိုတော့ဓာတိတုံတို့ဓာတင်တော်တို့ရဲ့နောက်မှာဝကြတစ်ခုရှိလိမ့်မယ်ဟောလိုက်ကြည့်လိုက်တော့ကရမေဓမ္မကုသလာတိဣဒံဗရဘာဇနီယံအာရထံဆိုပြီးတော့ကရိယာအာရထံကိကရိယာနဲ့ဆုံးတဲ့ဝကြတစ်ခုတွေ့မယ်အဲ့ဒီကရိယာရဲ့အာကာရသို့မဟုတ်ကံနှစ်ခုလုံးပါတယ်ဆိုတော့နှစ်ခုလုံးကိုတတိယဥပ္ပနဲ့ပြန်ထည့်ပါတခုတည်းထည့်ခြင်းနဲ့ဆိုတော့တခုတည်းထည့်ပေါ့အခုဒီမှာကြည့်လိုက်တော့ဓာတိတုံရဲ့နောက်မှာကရမေဓမ္မကုသလာတိဆိုပြီးတော့လေအာကာရမပါဘူးလားပါတယ်ဣဒံဗရဘာဇနီယံဆိုပြီးတော့လေကံပုံလည်းပါတယ်ဒါကြောင့်သူ့ကိုအာကာရနဲ့အာဟိကံဣညတံအမှန်တဒနာကရိုင်းဖြစ်မြဲဒီနည်းနဲ့အညီဓာတိတုံရဲ့ကရိုင်းမြင်းနဲ့ဘာဖြင့်ပြတယ်ဘာဖြင့်ပြမှာလဲဆိုတော့ကရမေဓမ္မကုသလာတိဆိုတဲ့အာကာရလေးကိုတတိယဥပ္ပနဲ့ပြောင်းလိုက်ကရမေဓမ္မကုသလာတိအာရိနာကရမေဓမ္မကုသလာအစရှိသည်ဖြင့်ဟုတ်ပြီလားကရမေဓမ္မကုသလာအစရှိသည်ဖြင့်ဓာတိတုံပြခြင်းဟာပြတယ်ဘာဖြင့်ပြမှာလဲဆိုတော့ကရမေဓမ္မကုသလာအစရှိတဲ့စကားရက်တွေနဲ့ပြမှာဗရဘာဇနီကိုပြမှာဒါကြောင့်သူ့ကိုအာကာရကိုကရိုင်းပြင်ကျင်တယ်ဆိုရင်ကရမေဓမ္မကုသလာတိအာရိနာကရမေဓမ္မကုသလာအစရှိသည်ဖြင့်တကယ်လို့ကာမုတ်ကိုပြင်ကျင်တယ်ဆိုရင်ဣဒံဗရဘာဇနီယံဆိုရင်ဣမိနာဗရဘာဇနီယေနာဘိုးနဲ့သုံးလိုက်ရင်တော့ပိုကောင်းတယ်ဣမေဗရဘာဇနီယေဟိဣဗရဘာဇနီတို့ဖြင့်ဓာတိတုံပြခြင်းမှာအကုန်လုံးပေါင်းပြီးတော့ထည့်လိုက်ရင်တော့ပို့ပြီးတော့မရှင်းဘူးလား
ရှင်နဲ့အာကာရနဲ့အာဟိကံဤနဲ့တံအမှန်တဒနာ grind ဖြစ်မြဲဆိုတော့အာကာရရောအာရထံရဲ့ကံဒီမှာတော့ဣဒံဗရဝဇနိယံကိုပေါင်းထည့်လိုက်ရင်သူ့ကိုတခါတည်းပေါင်းလိုက်ရင်ကတိမေတံမှာကုသလာတိဣမိညာဗရဝဇနိယနာကတိမေတံမှာကုသလာတိကတိမေတံမှာကုသလာဟူသောဣမိညာဗရဝဇနိယနာဤဗရဝဇနိဖြင့်ရတူးနေတာဆိုတော့ဒါမျိုးထည့်လိုက်အဲဒါဓာတ်တိတော်ရဲ့ grind ကိုထည့်ပါဆိုရင်ထည့်တယ်လို့ပြောတာထက်နောက်ကအာကာရနဲ့ကံကိုပြင်ပြီးတော့ထည့်လိုက်တာပဲဟုတ်တယ်မဟုတ်လားအခြားနေတိတန်လာတာဟုတ်သလားမဟုတ်ဘူးဓာတ်တိတုံရဲ့ grind ဓာတနာ grind ထဲပါဆိုရင်အာကာရနဲ့အာဟိကံအာဟဆိုတာတော့ဒီဘုံရအနေနဲ့ပြောတာပေါ့ဒီနေရာမှာတော့အာရထံလို့ရှိမယ်တခြားနေရာမှာဝုတ်တံလို့ရှိချင်းရှိမယ်စသည်ဖြင့်ဘယ်လိုပဲရှိရှိပါအာကာရနဲ့အာဟိကံဣညတံအမှန်ဓာတနာ grind ဖြစ်မြဲနိယနဲ့ညီအာကာရဖြစ်တဲ့ကတိမေတံမှာကုသလာတိရဲ့နောက်ကဣဒံဗရဝဇနိယံဆိုတဲ့ကံပုတ်ပဲဒီနှစ်ခုကိုဘာလို့လိုက်မှာလဲတတိယဝိဘနဲ့ပြောင်းလာဘယ်လိုပြောင်းလိုက်မှာဆိုတော့ကတိမေတံမှာကုသလာတိဣမိညာဗရဝဇနိယနာကတိမေတံမှာကုသလာတိဣမိညာဗရဝဇနိယနာကတိမေတံမှာကုသလာဟူသောဤဗရဝဇနိဖြင့်တတိတုံပြခြင်းဟာကတိမေတံမှာကုသလာတိကတိမေတံမှာကုသလာဟူသောဝါဟူ၍ဟောအစရှိသောဣဒံဗရဝဇနိယဤဗရဝဇနိကိုဘဂဝတာမြတ်စွာဘုရားသည်အာရတံအာထုတ်တော်မူအပ်ပြီးနေတရားတွေမှာတော့ပြီးလို့ပေးပါတယ်။သရာစီမင်းနဲ့ကြည့်မယ်ဆိုရင်ဣဒာနိနောက်တိတ်ခေါ်ရောက်ဟောမြောက်ပစ္စုပန်ဆိုတဲ့နိယံတိုင်းမှာဣဒာနိရဲ့နောက်မှာရှိတဲ့ကရိယာဖြစ်နေတဲ့အတွက်ကြောင့်အတိတ်ကရိယာဖြစ်နေတဲ့အတွက်ကြောင့်ပစ္စုပန်မဲ့ပေးပါဣဒာနိဤယခုပစ္စုပန်ကာလ၌လို့ပစ္စုပန်အချိန်ကာလကိုဆွဲယူသုံးသပ်နေတာဖြစ်တဲ့အတွက်ကြောင့်အာရတံကိုလည်းပစ္စုပန်အတန်မဲ့ပေးလိုက်ပါအာရတံအာထုတ်တော်မူအပ်၏ပြည်လို့မပေးပါနဲ့ပေါ့အချင်းချင်းပြောလိုက်မယ်ဆိုရင်တနည်းပြောခဲ့တာထက်ဓာတ်တိတုံရဲ့ grind လေးထည့်လိုက်တယ်ဓာတ်တိတုံရဲ့ grind ဆိုတာလည်းဘာလဲဆိုတော့အာကာရနဲ့အာဟိကံဣနတံအမှန်တဒနာ grind ဖြစ်မြဲဆိုတဲ့အတိုင်းပဲနောက်ကဟာလေးကိုကရမေတံမှာကုသလာတိဣမိညာဗရဝဇနိနာလို့ထည့်ပါဗျာဒါပဲထူမှာပါဥပဒထကြီးဓာတနာရဲ့ grind ထက်ဆွက်လေးရဲ့အပူပါလာမှာပေါ့ကာကြီးဝကြကိုဘာထဒေသများဆုံးနေသောထက်ဆက်လေးရဲ့နေပေးပါတဲ့ေဝံဤသို့ဝါဤသွဲခဲ့ပြီးသောသရစဉ်ဖြင့်ကုသရာဓမ္မတရားတိနာကုသရာဓမ္မစာကြည့်သည်ဖြင့်မာတိကကိုတတ္တတော်အားပြတော်မူပြီး၍ဣဒာနိမာတိကာကိုအပိဒီချမ်းမဲ့ဖြစ်သောဤခါ၌ဝိနည်းနံဝိနည်းတော်ပေါင်းတို့၏တန်တာနေစဉ်၌ယရဏိကိတာယခြင်းထားပြီးသောဝါထားပြီးသောပြရှိသောမာတိကာဖြင့်သင်္ကေဤတွေပေါ်၍ယူအပ်ကုန်သောဓမ္မေတရားတို့ကိုသဗ္ဗိတတော်ပြဖြင့်ဝိနည်းတော်အပေါင်းကိုဓမ္မတရားကိုဓာတိတုံမြင်စေတော်မူခြင်းကကရမေဓမ္မကုသလာဓာတိတုံမြင်စေတော်မူခြင်းမှာဧကကပိကမြင်စေတော်မူခြင်းကဓာတိတုံမြင်စေတော်မူခြင်းကဝါတိစေတော်မူခြင်းကအားထက်လိုက်သောတုသနာတို့အားဓာတိတုံသောတုသနာတို့အားသိစေတော်မူခြင်းကကရိုင်းထက်လိုက်ပါအောင်ပြန်ပြီးတော့ကတမေဓမ္မကုသလာတိဣမိညာဗရပါဒနိယေနာကတမေဓမ္မကုသလာဟုသောဤဗရပါဒနိဖြင့်ဓာတိတုံပြခြင်းကဓာတိတုံပြခြင်းကဣဒံဗရပါဒနိယံကတမေဓမ္မကုသလာတိကတမေဓမ္မကုသလာဟုသောဝါကတမေဓမ္မကုသလာစာရှိသောဝါကတမေဓမ္မကုသလာဟူ၍ဣဒံဗရပါဒနိယံဤဗရပါဒနိကိုဘဂဝတာမြတ်စွာဘုရားသည်အာရတံအာရုတော်မူ၏ဟုတ်ပြီဒီခါလည်းဓာတိတုံမှာတော့ခုချိန်တော့ပေးရတော့များနေတာပေါ့နော်တကယ်တော့မှတ်ဖို့တော့ဓာတိတုံရဲ့ grind ကိုကတိမေဓမ္မကုသလာတိဣဒံဗရပါဇနိယံကိုကတိမေဓမ္မကုသလာတိဣမိညာဗရပါဇနိနာလို့ထည့်ဒီမှာဓာတိတုံကိုတရထတွေဒိဋ္ဌာထတွေထုံးစံတိုင်းပေးပြီးတော့မှရှိတဲ့အတိုင်းအာကာရတွေပေးပေါ့ဒါမျိုးလာမှာဥကိတ္တိဝိဒယရန်ချုံမယ်ဧဝံဤသို့ဝါဤသောကပိသောသက္ကအစဉ်ဖြင့်ကုသလဓမ္မတရားတိနာကုသလဓမ္မစာရည်သည်ဖြင့်မာတိကကိုဓာတိတော်အပြားပြီး၍ဣဒာနိမာတိကဟော၏သည်အချမ်းမဲ့သောယခာနံဝိနည်းတို့ဤသန္တာနေသန္တာ၌ဝ
Ranikitaya Ajinita Vido, Wata Vido Vyashido, Madikaya Madikabi, Nikite Pali Yuga Gondo, Damidaya Dugu, Papita Davachuabi, Winia Vo, Dhamandiago, Kadamita Makudalati, Imina Brabadrina, Kadamita Makudala Udari Brabadrishi, Tadido Pyashinga, Wakadunalo Adishinga, Kadamita Makudalati, Kadamita Makudala Udo, Wakadamita Makudala Sashido, Wakadamita Makudala Hujwe, Ida Brabadania, Brabadanigo, Gawadanya Zaviati, Arada Ado Damwai. Ovia Arada Ado Damwai, Jaro, Simisigan, so Bala, Balobone doing, Balo Jamlea, Balo Daratari, Balo Hari. Chitinari, Golon Vidora, Samuel Mara, Logi, Major Mara, Mima, but I'm a cook for a teach how you do me. Kesujimia, I Manu than it was a loss in Talangovia. Kagoja Gojiva, that high, Jerijan, Yadaminami, Kama was Ragudan, Satan, open and hot did. But Hamangama was Ragudan, Tadijan, that ha, Sura, Valido, Tararima, Primiare Boliva, Davan Bolivo, done on top of it there, but that has a lapse. Yagulo, Nudandi, Nauma, Nudandi, watch out, Idani Sare, Ewan, Idawada, Buba Nudandi, Badi Hissing, Badi Hissi. Nudandi, watch I know my data Yaula Vis, and that high servo Soniga, Bondi Nishi. Mamila. Nudani Nauma moving, and Nudandi, watch I know my moving, Chado Wajari, and now my data Yaula Vis, and servo Soni, Webia Chana Mudishi. The Gulu Nudani Nauma Shida Data, servo Soni, Bondi Wave. Dadindo aha, Yadi Bono, Data Yoga, the word sure, Nudani no Data Yoga, so you're a sure to do it. Dadindo aha, Yadi Bono, Data Yoga, Dadana Garai, aha, Ikan, Inhedan, Ikan, Data, Swenye, aha, Ikan, Inhedango, Ikan, Data, Swenye, Dadindo aha. Dadindo aha, Yadi Bono, Data Yoga. So, be like that. Nudandi now, Data Yoga. Look, I do ni and young like that. Do it no? Dadindo aha, Yadi Bono, Data Yoga. Dadana Garai, aha, Ikan, Inadan. Ikan, Data, Swenye, Data, Swede, Data, Chu, Bago Swemale, so. Nudani no my Yaula John, Tadana Grain, so of your daddy doing a grinding go seva, Tomo in a aha can go seva, Napulon Surgeon, Svevia, Davave, Hovina, Tadindo aha, Yadi Bono, Data Yoga, Tadana Grain, aha can, Inadan, Egan, Data, Swemye, Sweat hot water. Tadindo aha, Yadi Bono, Data Yoga, Tadana Grain. Aiga inada ikan data swemye, Tadindo Jadi Bono Data Yoga, Tadana Garai Aiga inada ikan data swemye. Obino, Nutani no Data Yoga, Tadana Garai Aiga inada ikan data swemye sule, Yarababe. Edido Belusem Male, so
Nutani Waja no ma data Jala Visun, no? Eri data a swagore, Tadana Karine, Sosoga, Tadi don't, Tadana or Jivoyan in a Jora, Pagati don't, Tibeto, Bazi don't do it. Eri Tadi don't, Sare, Tadindo Sare, Bodine, Kangere Vale, crying Baligo, Seva, crying in a Seva, no? Yoma Barele. Aha, ye can, oh, Naga, aha. Aha mo in le Chenekri abo Aradan Wodan Sare can, any boy can go le, Tatan in a server. That's why I'm going to put it. Naku, good in Yamajila or Daddy Doya Chrysler or Kademida Makudaladi, Idam Bravazinia. Kademida Makudaladi, Iminia Bravazina, Kademida Makudala Hudo, E. Bravazini Shen. Mobila, Edidan Femes and Soluya. Or Aha, ye can Srale, Pavele, Idam Bravazini. Naku bound Soluya. That's all. To go tell me, and Tatan in a sort of the Sian Viro, Tadana crime and Didon, Tadana Kriya, Tadana Kriya, Karanabu, crime chief, Shedo. Who are Ahamo when Aradan Finis, Abuba Ravada, Duya, Ashido Ravada, Ikamabu, can chief, Shedo. Edilucia would it and I lady tape of my data, too, Kademira Magudala, Sashido, Rabasanina, Danulama, that house, Femaro. Kademina Magudala Sadi of Rabazina, Kademina Magudala, and Rabazania, Swemawave. Elago, she and Tatana crying, a high can of Danulidi, Palobiale, within a Mabira, Matano. That high as Mangan Silias and Nian to Damubiame. Tatana Karia, Tatana Karia, Taditoma, Tatana Gria. Tatana Karia, Tatana Karia. Tadana Kariyaya, Tadana Kariyai, Tadana Kariyaya, Tadana Kariyai, Karana Bude, crime Shido. Tadana Kariyaya, Tadana Kariyai, Karana Bude, crime Shido. Abuba Ravata Duya, Aradama, Qualite. Abuba Ravata Duya, Ashishido, Ravata E. Abuba Ravada Duya Ashido Ravada Kama Bude Kamshi Shido Abuba Ravada Duya Ashido Ravada Kama Bude Kamshi Shido Tatago Bali Sertajan Tata Tatame Kadamidama Kudaladi Bravasani Tata Tatame, Kademidama Kudaladi, Bravazini, To Kademidama Kudala, Asashido, Bravazini, Na, To Kademidama Kudala, Asashido, Bravazini, Nai. Yamatuya Bahadina Sabu Korea little, Ato Ewan Ritabo, Ato Nago Ewan Ritabo, the two. Oh, Naga Varidon 7 area Sabo did and Heloya. That had two Zagayan night, Kremina Magudala Saji of Rabas in Zagayan night. I told Nago, you will read about the hello, Ticha Korea, Tebeleya. Tumula Tatago, Wajara Jam Biro, Tata, to Kremina Magula side of Rabas in the night. Oh, Rabas in the night, Viroma, Nagani Viro. Passa Messi, Bema Dosalamas, Kremina Magula of Rabas in the night. Oh, no, some coming with them about a deal, Mahawara Hundi. Eri Brabazani Ma, Mahawaraji don't shire, Hundi was said, Gabrana said. No, that had two Grimina Gudra side of the Gayan hand, or Deo Mahawara Hundi, Waraji don't Shigone. The Namado, Parazigan in essence, Saturday, Maluya, no? That had two Grimina Magudra side of the Brabazani Masway, Deo Mahawara Hundi to Erigo, Tobido Brana said. Abrana in a section in the Shia Kango Jama, Daddy Jam, Marseille, Java. That had to Grimina Maguda side of the Gayan Nai. Oh, Kama was not good land, Daddy Jam, Patama, Kama was not good land, Daddy Jam. Patama Kama was not good over, Yabi, Havila. Erido Dabiro Abrana Sele, Brana Samara Samale, Deo Mahawara, Hundi, and Hundi Kriya to Basa. That had to Brabazanina Shire, Varishida Lesser, Mahawaraji Dongu Shire, Erilusa. Although didn't there was Jan in a business, that had to the guy and I told you Murija go. Danule, no such a lady go back. That had to be Erilu,
နုဿန်နေနောက်မှာရှိတဲ့တက်ထာတွေတွေ့ပြီဆိုရင်ဒါမျိုးစာချက်ကိုလည်းနှစ်မျိုးခွဲလို့ရတယ်သူကသူတိတန့်ဆက်ပုတ်တိတန့်ထည့်ပြီးတော့ဆက်တာကတစ်မျိုးနောက်ကဒီထာဝရဝကြမှာပါတယ်ဗราဏကရိယာကိုနှက်ဆက်တာကတစ်မျိုးဆိုဘယ်နှမျိုးရလဲနှစ်မျိုးရတယ်ဆိုတာဒီနေရာလေးမှာမှတ်သားထားပါဗျာတဲ့တက်ထာလေးကိုပဲနေပြရမှာနော်ကျန်တဲ့ဟာတွေမပါသေးဘူးဝတ္တထာကြီးပြေးမယ်နေရာလေးရင်ဆိုလိုက်တတင်တော်အာဟပြတိဘုံနောက်တတင်တော်အာပြတိဘုံနောက်ပြတိဘုံနောက်တထာယောက်ကတတနာကရိုင်အာဟိကံဣနတံဧကတရာဆွေမြေတတနာကရိယာယတတနာကရိယာဤကရဏဘူတိကရဏိဖြစ်သောအဘောဂရမဓာတုယအာရှိတိသောရမတေဤကမ္မဘူတိကပိဖြစ်သောတထတသမိန်ကရမေဓမ္မကုသလာတိပရဘာဒနီယေထိုကရမေဓမ္မကုသလာစာရှိသောပရဘာဒနီ၌အထောနတ်ကိုဧဝံဤသို့ဝိရိဒဘောတိထိုင်၏ဟုတ်ပြီဧဝံဤသို့ဝါဤဆွလတန်သောနိဖြင့်ဝိရိဒဘောသိရပါတယ်သိစမ်းပါဖို့ဗျာနော်ဒါအနုတ္တန်ဒီနောက်မှာရောက်နေတဲ့ရှိနေတဲ့တထကိုအဲ့ဒီလိုဆွဲပါအနုတ္တန်ဒီမဟုတ်တဲ့အခြားသောတထတွေဆိုရင်အခြားသောနည်းတွေနဲ့လာပါလိမ့်မယ်ဆိုတာလေခွဲခြားပြီးတော့မှတ်သားတာပါဗျာနော်အဲ့ဒီအပြီးရောဗျာခန်းငယ်ဝကြမှာကြတော့တတ္တတာဝနိဋ္ဌိတိတဲ့နော်တတ္တထိုပထမကုသိုလ်ပထမကာမဝဆရာကုသိုလ်စိတ်ဒါဝရှိဥစွာနိဋ္ဌိတိနိဋ္ဌိတ၌အကျယ်ဝေဖန်ကြောင်းပရပါစနိ၌ဆိုပြီးတော့မှဓမ္မဝါဝဌာနဝါရောသင်္ဃဝါရောသုံးကြဝါရောဒီတိယောမာဝါရာဟွန်ဒီတဲ့နော်ဟောတာဝါလေးတွေ့ပြီနိယနေမှာတော့ပထမတာဝရှိကဧကံအပါရနဲ့တံပန်နေဤနှစ်ထွေလာလေးတစ်ခုခုတဲ့ပထမန်တို့တာဝတို့ရှိခဲ့မယ်ဆိုပထမန်တာဝရှိကဧကံအပါရနဲ့တံပန်နေဤနှစ်ထွေလာလေးတစ်ခုခုဟုတ်ပြီလားဥဒီခါကိုကြမှာတော့ပထမန်ကာမဝဆရကုသလံဆိုပြီးတော့နော်ပထမန်ဆိုတဲ့စကားလုံးလေးတော့ပါတယ်ဒါပေမဲ့ဒီပထမန်ဟာပထမန်ရှိဥစွာသောကာမဝဆရကုသလံဆိုပြီးတော့သူကတော့နာမဝိသေသနာမျိုးဖြစ်နေတယ်နာမဝိသေသနာမျိုးဖြစ်တဲ့အတွက်ကြောင့်သူ့ရဲ့တံပန်တို့အပါရံတို့ကိုသိတယ်မခံတော့တကယ်လို့ကရိယာဝိသေသနာလို့ယူဆမယ်ဆိုရင်တော့အပါရံတို့တံပန်တို့ပထမန်တာဝရှိကဧကံအပါရံနဲ့တံပန်နေဤနဲ့ထွေလာလေးတစ်ခုခုဆိုတာပြမှာပဲဟုတ်ပြီလားနော်ကရိယာဝိသေသယူထားဆိုရင်တာဝမှာပြန်ပြလိုက်ရင်လေပထမန်မှာလည်းဒီတိုင်းပဲဆိုတာသိသွားလိမ့်မယ်တာဝရှိဥစွာဟုတ်ပြီလားတာဝရှိဥစွာပထမန်ရှိဥစွာတူတူပဲဒီကခွဲထားတာတော်ကြချင်းစီခွဲထားတာဆိုတော့နော်ပေါင်းပြီးတော့တွေ့တဲ့နေရာမျိုးဆိုတော့ပထမန်တာဝဆိုရင်ပထမန်ရှိဥစွာတာဝရဲ့အစဉ်တိုင်းလို့ဒါမျိုးတွေတစ်ခါတလေတော့ပြေးတတ်ပါတယ်နော်ပထမန်ရှိဥစွာတာဝအစဉ်တိုင်းဆိုပြီးတော့နှစ်ခုရှိမယ်ဆိုရင်တော့ဒါမျိုးတွေပြေးတတ်တယ်ပေါင်းပြီးတော့ပထမန်တာဝရှိဥစွာပဲနော်ခွဲပြီးတော့ပထမန်ရှိဥစွာတာဝအစဉ်တိုင်းတော်ကြတဲ့တွေ့မှာပြောတာပါခုလိုဝကြခွဲထားတဲ့နေရာမျိုးဆိုရင်ဘာမှစဉ်းစားကြမလို့တခုချင်းပဲခွဲပြီးတော့တာဝရှိဥစွာတဲ့ဟောစဉ်းစားကြည့်ရှိဥစွာဆိုတဲ့စကားလုံးကိုဘယ်မှရှိဥစွာလဲဆိုပြီးတော့အပါရံတောင်းနေတယ်သူတို့အပါရံကိုငဲ့တယ်အပါရံနေရာမှာပဲတန်ပံဘယ်ဤရှိဥစွာဟောဒါမျိုးလေးတွေအဲကြောင့်တာဝတို့ပထမန်တို့တွေ့ပြီဆိုရင်အပါရံတန်ပံကိုယ့်ကိုစဉ်းစားပြီးတော့ထည့်ရမယ်နေတရားရဲ့မတည့်မပိုင်လဲဆက်ရမယ်ပထမန်တာဝရှိကဧကံအပါရံနဲ့တံပန်နေဤနဲ့ထွေလာလေးတစ်ခုခုတဲ့ပထမန်တာဝရှိကဧကံအပါရံနဲ့တံပန်နေဤနဲ့ထွေလာလေးတစ်ခုခုခုခန်းငယ်ဝကြမှာတော့တက်တာထိုပထမကုသိုလ်ပထမကာမောစရာကုသိုလ်စိတ်ဤဟောနေတေနေတေတာ၌နော်ဒီမှာတာဝရဲ့ရှေ့မှာတက်တာလို့ပါနေတဲ့အတွက်ဟာတာဝရဲ့တံပန်ကြီးပါနေတာပဲဆိုပြီးတော့ဒါမျိုးတော့ယူဆလို့မရဘူးသူရဲ့စက်ပုတ်ကိုလည်းလှမ်းပြောကြည့်တက်တာတို့ပထမကာမောစရာကုသိုလ်စိတ်ဤဆိုရင်ဘယ်လိုသတ်ဆက်တာလဲနေတေတေအကျေဝဘံကြောင့်ဗရပါစနေ၌ကာမဝဆရာကုသိုလ်စိတ်ရဲ့ပထမကာမဝဆရာကုသိုလ်စိတ်ရဲ့နေဒေတာဤနေဒေတာဒီလိုသွားဆက်တယ်ဒါကြောင့်တာဝရဲ့အပါရံကိုတိတံအနေနဲ့ခံရမယ်တံပံကိုလည်းတိတံခံရမယ်ဒါပေမဲ့အပါရံခံပြီဆိုရင်တံပံထည့်စရာမလိုဘူးတံပံခံလိုက်ပြီဆိုရင်အပါရံထည့်စရာလိုသေးလားမလိုတော့တံပံနဲ့အပါရံဟာပထမန်တို့တာဝတို့ရဲ့တံပံနဲ့အပါရံဟာတစ်ခုစီထည့်ထားရင်လုံလောက်ပါပြီဝါရအနေနဲ့သာတစ်ခုချင်းနှစ်ခုထည့်တယ်လို့ပြောတာတစ်ခုထည့်လိုက်ရင်လုံလောက်ပြီအပါရံထည့်ထားတယ်ဆိုရင်တံပံထည့်စရာမလိုဘူးတကယ်လို့တံပံထည့်ခိုင်းနေဆိုလိုက်ဒီအပါရံဝိဘက်ကိုပဲတံပံဝိဘက်နဲ့ပြောင်းထည့်ဒါပြောတာတာဝရှိဥစွာတဲ့ဟောရှင်းဥစွာဆိုရင်သူ့ရဲ့စက်ပုတ်လေးကိုကြည့်အောင်ရှင်းဥစွာဘာကိုပြနေတာလဲရှင်းဥစွာဘာကိုပြနေတာလဲဆိုတော့ရှင်းမှာဓာတိတံပြနေတယ်ဘာကိုပြတာလဲပထမကာမဝါစရကုသလံ
ဟုတ်တယ်မလားဓာတိတံပြနေတယ်ဘာကိုပြနေလဲဆိုတော့ပထမကာမဝဆရာကုသိုလ်ကိုပြနေတယ်ဟောရှေးဥစွာပြနေတာကပထမကာမဝဆရာကုသိုလ်ကိုပြနေတယ်အဲ့ဒီလိုစက်ပုံနဲ့နားလည်တာအဲ့ဒီလိုနားလည်လို့ဆိုမှအပါဒံကိုနားလည်မှာပထမကာမဝဆရာစိတ်ကိုရှေးဥစွာပြနေတယ်ဆိုရင်ဘသူတွေရဲ့ရှေးဥစွာလဲဆိုတော့ဒုတိယကာမဝဆရာကုသိုလ်စိတ်တို့စိတ်စသည်တို့ရဲ့ရှေးဥစွာဒါမျိုးလာတယ်ဒါကြောင့်တာဝကိုနည်းနည်းပြမယ်ဆိုရင်ဒုတိယကာမဝဆရာကုသိုလ်စိတ်စသည်တို့မှရှေးဥစွာဒါကတော့အထအနေနဲ့အပါဒံခံလိုက်တာဒုတိယကာမဝဆရာစိတ်စသည်တို့မှရှေးဥစွာဒုတိယကာမဝဆရာစိတ်စသည်တို့မှရှေးဥစွာဒါဝေပါဠိလိုပြောင်းခြင်းဒုတိယကာမဝဆရာကုသလာဒီတောဒုတိယကာမဝဆရာကုသိုလ်အစရှိသည်မှဒါဝရှေးဥစွာပါဠိလိုတတ္ထအပါဒံခံပါဆိုပါဠိလိုခံအထအပါဒံခံပါဆိုဘယ်လိုခံပါလဲမြန်မာလိုအနှစ်ပေးတဲ့ထည့်လိုက်ဒါဝဒုတိယကာမဝဆရာကုသိုလ်စိတ်စသည်တို့မှရှေးဥစွာအဲ့ဒီမှနေရာကိုပဲဣလို့ပြောင်းလိုက်ရင်အပါဒံကနေဘာဖြစ်သွားမှာလဲတန်တန်ဖြစ်သွားမှာဒုတိယကာမဝဆရာကုသိုလ်စိတ်စသည်တို့ဤရှေးဥစွာဟုတ်ပြီလားဒါဝတို့ပထမတို့အပါဒံတို့တန်ပန်တို့ခန္ဓာဟာဘာမှမခက်ခဲဘူးအဲဒါဝအပါဒံပါတဲ့ဝကြကိုကြည့်ဒီရှေးဥစွာပြနေတာဘာလို့ပြနေတာလဲဒါကိုရင်ရှာအဲ့ဒီလိုရှာပြီးတော့မှနော်ဒီရှေးဥစွာပြတဲ့တရားရဲ့နောက်ကဘာလို့ပြမှာလဲနောက်ကတရားတွေကိုပါဒံခံဖို့ခုဒီမှာသွားကြည့်ပြောနေဒေတာကိုကြည့်ပြီးတော့ဥဒေတာရဲ့ရှေးဥစွာလို့သွားလို့မရဘူးဒါဝရဲ့ဆက်တာကနေဒေတာကိုဆက်နေတာမဟုတ်ဘူးနော်သူပြနေတယ်ပထမကာမဝဆရာကုသိုလ်စိတ်ရှင်းဥစွာပြနေတာကပထမကာမဝဆရာကုသိုလ်စိတ်နော်ဒါမျိုးလေးတွေတွဲဘက်ကိုသဘောပေါက်ပါလေတဲ့ပထမတာဝရှိကဧကံအပါဒံနဲ့တမ္ပန်နေဤနဲ့ထွေးပါတယ်လေဒါလေးတွေအဲဒီတိုင်းအထအပါဒံတမ္ပန်ခံနေတဲ့ဆိုတာဝဒုတိယကာမဝဆရာကုသိုလ်စိတ်စသည်တို့မှရှေးဥစွာဒါအပါဒံတမ္ပန်ပြင်းနေဆိုဤလိုပြန်လိုက်ဒုတိယတာဝဒုတိယကာမဝဆရာကုသိုလ်စိတ်စသည်တို့ဤရှေးဥစွာတတ္ထခံနေတယ်ဆိုဒါကိုပါဠိလိုပြင်လိုက်မယ်ဒုတိယကာမဝဆရာကုသလာဒီတော့ဒုတိယကာမဝဆရာကုသလာဒီညာဆိုပြီးတော့ပြင်လိုက်ဦးမှာပဲတဲ့ကေတိဝိဒတာဝါလေးကိုပဲအပါဒနဲ့တန်ဖန်နဲ့ခံလိုက်အောင်တဲ့ပြောကွာသိရဆိုပထမတာဝါရှိကဧကံအာပါဒနဲ့တန်ဖန်နဲ့ဤနဲ့တွင်လာလေတခုခုဒုတိယကာမဝဆရာတာဝါဒုတိယကာမဝဆရာကုသိုလ်စိတ်စသည်တို့မှရှိဟုစွာဒုတိယကာမဝဆရာဝါဒုတိယကာမဝဆရာကုသိုလ်စေစသည်တို့ဤရှေးဥစွာဒုတိယကာမဝဆရာကုသိုလ်စေစသည်တို့ဤရှေးဥစွာဟုတ်ပြီဒါပါပါဒံလို့ခေါ်လဲအထပါဒံကဲတတ္ထထက်လိုက်အထပါဒံအထတံပံပေါ့နော်ဒုတိယကာမဝဆရာကုသလာတိတောဒုတိယကာမဝဆရာကုသိုလ်စေစသည်တို့မှာသာဝရှေးဥစွာဒီကတတ္ထပါဒံတတ္ထပါဒံဒီဟုတ်ပြီတမန်ထလာတမန်ထလာဒုတိယကာမဝဆရာကုသလာဒီနံဒုတိယကာမဝဆရာကုသိုလ်စိတ်တို့ဤကုသိုလ်စိတ်စသည်တို့ကုသိုလ်စိတ်စသည်တို့ဤဒုတိယကာမဝဆရာကုသလာဒီနံဒုတိယကာမဝဆရာကုသိုလ်စိတ်စသည်တို့ဤဒုတိယကာမဝဆရာကုသလာဒီနံဒုတိယကာမဝဆရာကုသိုလ်စိတ်စသည်တို့ဤသာဝရှိဥစွာဤကတတ္ထသံပန္တိတတ္ထသံပံနိယံကပထမံတာဝရှိကဧကံအပါဒံနဲ့တံပံအနေဤနဲ့ထွေလာလေတခုခုထက်လေတခုခုပဲပေါ့ဗျာနော်တာဝလို့ပြောလိုက်ရင်ပထမံလည်းဒီတိုင်းပဲမှတ်ရုံပါပဲပထမံရှိဥစွာတော့ကာမောစရကုသိုလ်စေတဲ့နော်ကဲရပြီရာတတ္တတာဝနေတိတိဓမ္မဝဝဌာနဝါရောသင်္ကဝါရောသုံးညတဝါရောတိတယောမဟာဝါရဟွန်တိတဲ့တေတုဓမ္မဝဝဌာနဝါရောဥဒိတနေတိတဝဇေနဒွိတာထိတော့တေတုဥဒိတဝါရတပု္ပ္ပာသမယနေတိသောဓမ္မုဒိသောအပ္ပနာတိဆက်တာတော်ပြိစေတာခငေကကြီးငါသုံးခုလုံးဟာတယုတ်တွေကိုထုတ်ပြတဲ့ဝါကြဟုတ်ပြီလားတယုတ်တွေကိုထုတ်ပြတဲ့ဝါကြဘယ်နှပါရှိတယ်ဆိုပြီးတော့တရူပတယုတ်တွေကိုထုတ်ပြတယ်အဲ့ဒီတော့တယုတ်ဘယ်နှပါဆိုတဲ့ဟာတွေကတရူပနော်အဲ့ဒီဘယ်နှပါရှိတယ်လို့ပြတဲ့ဝါကြကြတော့တရူပဝန္တဟုတ်ပြီလားတရူပဝန္တအဲ့ဒါမျိုးလေးကွဲသွားတယ်အဲ့ဒီတော့တရူပဝန္တလို့ရှိလာပြီဆိုရင်တယုတ်ကိုအတွင်းသွင်းပြီးတော့အနက်ပေးပါအပြင်ထုတ်ပြီးတော့အနက်ပေးပါအာကာရကိုအတွင်းသွင်းအပြင်ထုတ်နဲ့ပေးလို့ရတယ်လို့တယုတ်ကိုလည်းအတွင်းသွင်းပြီးအပြင်ထုတ်လို့မရဘူးလားရတယ်ဆိုတာမှတ်ထားပါနော်တရူပတယုတ်ရေအတွက်တွေကိုအတွင်းသွင်းပြီးတော့အနက်ပေးတယ်အပြင်ထုတ်ပြီးတော့အနက်ပေးတယ်နောက်ဆုံးငါးဝကြကိုပဲကြည့်လိုက်တေသူဥဒိတဝါရတလေ
နော်ဥဒိတဝါရတာပု္ပ္ပာသမယနေတေသောဓမ္မုတေသောအပ္ပနာတိစတ္တာရောပြိစေတာအဲ့ဒီမှာဟောတရူပတယုတ်ဆိုတဲ့အရေးအတွက်တွေကကြည့်လိုက်တော့ဘယ်နှခုတော့ရှိတာလဲ၄ခုဘာတွေလဲဆိုတော့ပု္ပ္ပာသမယနေတေသောဓမ္မုတေသောအပ္ပနာဆိုပြီးတော့ဒါအရေးအတွက်တွေကိုပြတဲ့အတွက်သူတို့ဘာလို့ခေါ်မှာလဲတရူပအဲ့ဒီတရူပတွေကိုဖော်ပြတဲ့အတွက်ဒီတရူပတွေရှိနေတဲ့အတွက်ကြောင့်တေသူဥဒိတဝါရတာစတ္တာရောပြိစေတာဆိုတဲ့စကားလေးကဘာဖြစ်သွားမှာလဲတရူပဝန္တတရူပတယုတ်အရေးအတွက်တွေရှိတဲ့ဝကြစကားရဲ့ပေါ့ဟုတ်ပြီလားတယုတ်ရည်တော့ကတော့နောက်ဆုံးမှာဣတိနဲ့ဆုံးသက်ထားတာပု္ပ္ပာသမယနေတေသောဓမ္မုတေသောအပ္ပနာဆိုပြီးအဲ့ဒီမှာဣတိဆိုပြီးဆုံးသက်မထားဘူးလားသတ်ထားတယ်အဲ့ဒီလိုတရူပနဲ့တရူပဝန္တကိုခွဲပြီးတော့မှဆောင်းဝဲမှာတော့ရေပုံကမေးထိုင်ရင်တယုတ်ကိုသူကအတွင်းသွင်းထားတယ်ဆိုရင်အပြင်ထုတ်ပြီးတော့အနက်ပေးခိုင်းမှာပေါ့အပြင်ထုတ်ထားတယ်ဆိုရင်အတွင်းသွင်းပြီးတော့အနက်ပေးမှာနော်တရူပနဲ့တရူပဝန္တကိုခွဲထားပြီးတော့ကြည့်ပါတရူပဝန္တကရိယာရဲ့အရင်တယုတ်တွေကိုအနက်ပေးတယ်ဆိုရင်ဒါတယုတ်ကိုအတွင်းသွင်းပြီးတော့အနက်ပေးတယ်လို့ခေါ်ပါတယ်တရူပဝန္တကရိယာရဲ့နောက်မှာတယုတ်အရှိအတွက်တွေအခုဒီမှာလာတဲ့ပု္ပ္ပာသမယနေတေသောဓမ္မုတေသောအပ္ပနာစာတွေနောက်မှာပု္ပ္ပာလေးပါးခံပြီးတော့အနက်ပေးတယ်ဆိုရင်တော့တယုတ်ကိုဘာလုပ်ပြီးတော့အနက်ပေးတာလဲအပြင်ထုတ်ပြီးတော့အနက်ပေးတယ်အခုမောင်တို့ရှင်းနေတရားထဲမှာတော့ဒါထုံးစံအတိုင်းပေးထားတာဆိုတော့တယုတ်ကိုပတ်လျှောက်တိုင်းပေးထားဆိုတော့တယုတ်ကိုအတွင်းသွင်းပြီးအနက်ပေးထားတယ်ဒီသူနောက်ထိုဥဒိတနေတေသောတို့ဥဒိတဝါရတာဥဒိတဝါရဤပု္ပ္ပာသမယနေတေသောဓမ္မုတေသောအပ္ပနာနိဂုံး၎င်းဣတိသို့ဆက်တာတော့၄ပါးကုန်သောပြိစေတာတို့သည်ပိုင်းခြားတို့သည်ဟွန်တိရှိကုန်၏ဟုတ်တယ်မလားဒီတန်တယုတ်ကိုဟောဆက်တာတော့ပြိစေတာဆိုရင်အာကရဝန္တကရိယာရဲ့ရှေ့မှာအရင်ပေးထားတဲ့အတွက်ကြောင့်တရားတယုတ်ကိုအတွင်းသွင်းပြီးတော့အနက်ပေးထားတယ်လို့ခေါ်တယ်တယုတ်ကိုအပြင်ထုတ်ပြီးတော့အနက်ပေးတယ်ဆိုရင်တရူပဝန္တကိုအရင်ပေးလာတယ်ဒေသူထိုဥဒိတနေတေတာတို့တွင်ဥဒိတဝါရတာဥဒိတဝါရဤစတ္တာရော၄ပါးကုန်သောပြိစေတာတို့သည်ဟွန်တိရှိကုန်၏စတ္တာရော၄ပါးကုန်သောပြိစေတာတို့ဟွန်တိ၄ပါးရှိပြိစေတာတို့သည်ဟွန်တိရှိကုန်၏ကိဉ္ဘေတို့နီပု္ပ္ပာ၎င်းသမယနေတေသော၎င်းဓမ္မုတေသော၎င်းအပ္ပနာ၎င်းဣတိဤသို့သောအပြာအားဖြင့်နော်တယုတ်လေးမှထင်ရှားစေခြင်းတဲ့အတွက်ကြောင့်ဣတိကိုဣတိဣမိနာပပေရေနာဆိုပြီးတော့ဒါမျိုးလေးပေးတတ်ပါတယ်နော်ဣတိဤသို့သောအပြာအားဖြင့်စတ္တာရော၄ပါးကုန်သောပြိစေတာတို့သည်ဟွန်တိရှိကုန်၏လို့ပေးဒါဆိုတော့တယုတ်ကိုဘာလုပ်လိုက်ပြီလဲအပြင်ထုတ်ပလိုက်ပြီတဲ့နေတရားထဲမှာပေးထားတော့အတွင်းသွင်းပြီးတော့ပေးတယ်အဲ့ဒါကိုအပြင်ထုတ်ချလိုက်တယ်ထုတ်တယ်ဆိုတာဘာလဲဆိုတော့တရူပဝန္တကရိယာရဲ့နောက်မှာပု္ပ္ပာလေးခံပြီးတော့မှတယုတ်အရေးအတွက်၄ပါးကိုနောက်မှာပေးလိုက်တာပါပဲတဲ့ဟုတ်ပါ့လားဥဝါသစ္ထာဤငါဝကြကိုတယုတ်အပြင်ထုတ်၍နှပေးပါတဲ့ဒေသူသောဩရိတာနေတေတာတို့တွင်ဩရိတာဝါရတာဩရိတာဝါရဤစတ္တရော၄ပါးကုန်သောပြိစေတာပိုင်းခြားတို့သည်ဝိတိရှိကုန်၏ကိဉ္ဘေတို့နီပု္ပ္ပာ၎င်းသမယနေတေသော၎င်းဓမ္မုတေသော၎င်းအပ္ပနာနိဂုံး၎င်းဣတိသို့သောအပြားဖြင့်စတ္တရော၄ပါးကုန်သောပြိစေတာပိုင်းခြားတို့သည်ဝိတိရှိကုန်၏ဟုတ်ပြီနော်စတ္တရော၄ပါးကုန်သောပြိစေတာတို့သည်ဟွန်တိရှိကုန်၏ဟွန်တိဖြစ်ကုန်၏ဒါမျိုးလေးတွေပေးပါပေါ့နော်ကိဉ္ဘေတို့လို့ပေးလေရပါတယ်ကိဉ္ဘေတို့စတ္တရော၄ပါးကုန်သောပြိစေတာတို့သည်ဟွန်တိဖြစ်ကုန်သည်ပု္ပ္ပာ၎င်းသမယနေတေသော၎င်းဓမ္မုတေသောအပ္ပနာ၎င်းဣတိသို့သောအပြားဖြင့်စတ္တရော၄ပါးကုန်သောပြိစေတာတို့သည်ဟွန်တိဖြစ်ကုန်၏လို့ပေးရပါတယ်ဗျာနော်ဒါဘာလို့ပြောတာလဲတယုတ်ကိုဘာလို့လိုက်တာလဲအပြင်ထုတ်လိုက်တယ်လို့မှတ်ပါနော်ဥကိတ္တိဝိဒာယတေသူဓမ္မဝဌာနဝါရောဥဒိတနေတေတဝသေနဒွိတာထိတော်ဂါကြီးဝကြကိုတဲ့တယုတ်အပြင်ထုတ်၍နေပေးပါတယုတ်အပြင်ထုတ်၍နေပေးပါတေသူတို့မဟာဝါရတို့တွင်ဝိဒါနဘာဘုပြေထိတော်သည်သူဒီတည်နေတာလေကိဉ္ဘေသောဝိဒါသူ့ရဲ့တွဲဘက်လေးတွေပါထည့်တယ်ထီတော့တီးတယ်ဘသူတီးနေတာလဲဘာတီးနေတာလဲမဟာဝါရဒီမဟာဝါရရောက်လာတော့ခါကြီးဝကြကိုတဲ့တယုတ်အပြင်ထုတ်ရည်နဲ့ပေးပါတယုတ်ကဘာလဲကွာဥဒိတာနေတေသဝသေနဟုတ်တယ်မလားအဲ့ဒီနှစ်ခုကိုအပြင်ထုတ်မှာကျန်တဲ့ဟာတွေအတွင်းထဲထည့်ထားသွားအပြင်ထုတ်ပြင်တယ်
စေတုတုမဟာဝါဒတို့တွင်ဓမ္မဝဒနာဝါဒဓမ္မဝဒနာဝါဒသည်ဒိဋ္ဌာနဘာဘုဖြင့်ထီတော်တည်ဟုတ်ပြီမြေပုံလေးလိုက်သို့ထီတော်တည်သနည်းဩဒေသာနေဒေသာဝသေနာဩဒေသာနေသာရဲ့စွမ်းဖြင့်ထီတော်တည်ဟုတ်ပြီဒုဒဝါထည့်ထားလိုက်ရင်ပိုရှင်းတယ်နော်တေသူထိုမာဝါရပြောမာဝါရဟွန်ဒီထိုမာဝါရ၃ပါးတို့တွင်ဓမ္မဝဋ္ဌနာဝါရဓမ္မဝဋ္ဌနာဝါရသည်ဒုဒနှစ်ပါးသောဖို့ဖြင့်ထီတော်တည်ဂိမ်ဘယ်သို့ဒုဒနှစ်ပါးသောဖို့ဖြင့်ထီတော်တည်သည်။ဩဒေသာနေဒေသာဝသေနာဩဒေသာနေဒေသာရဲ့ဆွမ်းဖြင့်ဒုဒနှစ်ပါးသောဖို့ဖြင့်ထီတော်တည်လို့ဒါမျိုးလုပ်ပါ။ဒါကိုပဲသူ့ဟာသူဒီမှာရှိနေတာကတော့သေုပ်ကိုအတွင်းသွင်းပြီးတော့ဝါကြတိဆောက်ထားတယ်။ပုံပေးနေကြတယ်သေုပ်ကိုအတွင်းသွင်းပြီးတော့နှပ်ပေးတယ်။ဒါကိုပဲသေုပ်ကိုဘာလုပ်လိုက်တာလဲ။အပြင်ထုတ်ပြီးတော့နှပ်ပေးတယ်သေုပ်ကိုပြင်ထုတ်ပြီးနှပ်ပေးတော့ကျန်တဲ့ဟာတွေထုတ်ဆံမလို့သေုပ်အရေးအတွက်ပြတဲ့စကားရက်တွေကိုပဲအပြင်ထုတ်ပါကျန်တဲ့ဟာတွေသွားပြီးတော့မထုတ်ပါနဲ့နော်ဒါဆိုဒီဝကြမှာအနပေးစည်းမြဲအနေနဲ့ပြောမယ်ဆိုရင်ဒီလောက်ဆိုရင်လုံလောက်ပါပြီပြောမယ်ဆိုရင်တော့ခါကုဝကြမှာလဲအာဃာရကိုအတွင်းသွင်းအပြင်ထုတ်နှပ်ပေးမယ်ပြောမယ်ဆိုရင်တော့ဒါပြောစရာတော့ရှိပါတယ်ဒါပေမဲ့ဒါအတွေ့များမဲ့ဟာဖြစ်တဲ့အတွက်ကြောင့်ကြော်လိုက်မယ်နော်နောက်ကြရင်ဒါအမြဲတမ်းတွေ့မှာဟုတ်ပြီလားဒါလေးနဲ့အတူနုတန်ဒီဝကြမှာတခါတည်းမှတ်သွားဖို့ဆိုရင်ခဏလေးဟိုးသမဏ200ခွန်ကိုကြည့်လိုက်နော်သမဏ200ခွန်မှာလဲဒီတိုင်းပဲတွေ့လိမ့်မယ်နုတန်ဒီဝကြလေးဣဒံနေရူပဝဆရာကုသလံဓာတ်တေတောဗနမေဓမ္မာကုသလာတိအာတိအာရထံဆိုတာထာရသမဏ200ခွန်မှာတွေ့လားဣဒံနေရူပဝဆရာကုသလံဓာတ်တေတောဗနမေဓမ္မာကုသလာတိအာတိအာရထံဒါလည်းဘာကိုပြတာပဲလေနုတန်ဒီဝကြပဲရှေ့စကားနဲ့နောက်စကားဆက်ဆက်ပြတာဟုတ်ပြီလားအဲ့ဒီတော့ဥကိတိဥဒလင်္ကာရာကြီးအဲ့ဒီဣဒံနေကာမဝဆရာဣဒံနေရူပဝဆရာကုသလံဓာတ်တေတောဗနမေဓမ္မာကုသလာတိအာတိအာရထံဆိုတဲ့အနုတန်တွေဝကြမှာပုဗ္ဗအနုတန်တွေလည်းထက်ဆွဲပြီးတော့နော်ဘာရသေတာအစုံလင်စာများထည့်ပြီးတော့အပေးစမ်းမှာတဲ့ပုဗ္ဗအနုတန်တွေထည့်လိုက်အောင်ပါဠိလိုထည့်ဘယ်လိုထည့်မှာလဲဧဝံဟုတ်ပြီဧဝံကတမေဓမ္မာကုသလာတိအာတိနာဘာကိုပြပြီးလဲကာမဝဆရာကုသလံဓာတ်တေတဝါဟုတ်ပြီဗျာဓာတ်တေတုံကိုကြည့်ပြီးတော့ဓာတ်တေတဝါပေါ့နော်ရှေ့မှာပြမှာအခုသွားမှာကရူပဝဆရာကုသိုလ်ကိုသွားမှာဆိုတော့ရူပဝဆရာကုသိုလ်ကိုသွားမှာဆိုမသွားခင်ဗာပြပြီးလို့လေကာမဝဆရာကုသိုလ်ကိုအဲ့ဒီလိုအစဉ်တိုင်းမှတ်ဟာ၈ခုမြောက်မာကုသိုလ်ကိုပြပြီးလို့၈ခုမြောက်တစ်စိတ်ထဲသွားမယူနဲ့နော်အားလုံး၈ပါးလုံးကိုယူကာမဝဆရာကုသိုလ်ကိုပြပြီးပြီဘယ်လိုနည်းနဲ့ပြတာလဲဆိုတော့ကတမေဓမ္မာကုသလာတိအာရိညာဟောဆောပဲခံထားတယ်ဟုတ်တယ်မလားဒါကြောင့်ဧဝံကတမေဓမ္မာကုသလာတိအာရိညာကာမဝဆရာကုသလံဓာတ်တေတဝါလို့ဥပ္ပါဏုတန်လေးထည့်နှစ်ပေးကွာဧဝံဤသို့ဝါဤဆော့ခဲ့ပြီးတော့စကားဆင်ဖြင့်ဧဝံဤသို့ဝါဤဆော့ခဲ့ပြီးတော့စကားအစဉ်ဖြင့်ကတမေဓမ္မာကုသလာတိအာရိညာကတမေဓမ္မာကုသလာသာရှိသောကာမဝဆရာကုသလံကာမဝဆရာကတမေဓမ္မာကုသလာတိအာရိညာကတမေဓမ္မာကုသလာတိအာရိညာကတမေဓမ္မာကုသလာသာရှိသောသာရှိသည်ဖြင့်ကတမေဓမ္မာကုသလာသာရှိသည်ဖြင့်ကာမဝဆရာကုသလံကာမဝဆရာကုသိုလ်ကိုဓာတ်တေတဝါပြတော်မူပြီး၍ဟုတ်ပြီဣဒာနိကာမဝဆရာကုသိုလ်ကိုပြပြီးဒီအချမ်းမှာဖြစ်သောယခာ၌ဟုတ်ပြီရူပဝဆရာကုသလံရူပဝဆရာကုသိုလ်ကိုဝိနည်းကိုဓမ္မတရားကိုကတမေဓမ္မာကုသလာတိအာတိနာကတမေဓမ္မာကုသလာစာရှိသည်ဖြင့်ဓာတ်သိတုံပြခြင်းကဝါဝိနည်းတို့အသိစေခြင်းကကတမေဓမ္မာကုသလာတိကတမေဓမ္မာကုသလာတိအာတိကတမေဓမ္မာကုသလာတိအာတိကတမေဓမ္မာကုသလာဤသို့အစာရှိသောစကားကိုဘဂဝတာမြတ်စွာဘုရားသည်အာရဒံအာထုတော်မူ၏အာရဒံအာထုတော်မူ၏ဥပဒထကြီးကနောက်ကတက်ထတဲ့တက်ထဆွဲလေးကိုလုံးဆောင်မအောင်ဒသနာကရိယာယဒသနာကရိယာဤကရဏပူဇေကရံပြေပြေသောအဘဝရမဓာတုယအဘဝရမဓာတုယအာရှိရှိသောရမတေဤကာမပူဇေကံပြေပြေသောသတ္တမင်ကတမေဓမ္မာကုသလာတိပရဘတထာသတ္တမင်ကတမေဓမ္မာကုသလာတိပရဘာဒနိယေပရဘာဒနိယေဘာတော့ဘောအာတိနဲ့ရက်သွားတာတထာသတ္တမင်ကတမေဓမ္မေဟောတထာကတမေဓမ္မာကုသလာတိဝဇနေအာတိကတမေဓမ္မာကုသလာတိကုသလာတိဝဇနေဟောဣတိကြောက်သွားရပြီကရမေဓမ္မာကုသလာတိအာတိဝဇနေ
ထိုကရမေဓမ္မကုသလအစာရှိသောစကား၌တထာတသမေကတိမေဓမ္မာကုသလာတိအာတိဝစနေထိုကတိမေဓမ္မာကုသလာဣတိကိုဤသို့အာတိကိုစရှိသောဝစနေစကားရ၌ထိုကတိမေဓမ္မာကုသလာအစရှိသောထိုကတိမေဓမ္မာကုသလာဤသို့စရှိသောစကားရ၌လွယ်ပြလိုက်တော့ဒါပါပဲတထာထိုကတိမေဓမ္မာကုသလာဤသို့စရှိသောစကားရ၌ဒါဝေတထာကိုထုံးတန်နဲ့ဆိုလိုက်တော့ဓာတ်တိတုံးရဲ့ကရိုင်းကိုကြည့်ပြီးတော့ဒသနာကရိယာဒသနာကရိယာဤကရဏဘုဒ္ဓေကရိုင်းဖြစ်သောအာဘုဘာရဘဓာတုယအာဘုဘာရဘတဲ့ဤကာမဘုဒ္ဓေကံဖြစ်သောနော်တထာဒုကရမေဓမ္မာကုသလာဤသို့အစရှိသောစကားရ၌ရူပပတိယမကံဘာဝတိဘာညာဘာညာနဲ့သွားတော့ပေါ့ဟုတ်ပြီလားအနုတ္တန်တွေဝါကြကိုတွေ့လာပြီဆိုရင်အဲ့ဒီလိုသုံးသပ်ပါအပရာနုတ္တန်တွေကဘာကိုသုံးသပ်ထားတယ်လဲပရာနုတ္တန်တွေကရူပဝဆရာကုသိုလ်ကိုပြတော့မယ်လို့သုံးသပ်ထားတဲ့အတွက်ကြောင့်ပြပြီးတာကိုကာမဝဆရာကုသိုလ်လို့အားလုံးကိုခြုံငုံသုံးသပ်ဟုတ်ပြီလားတပုတ်ထဲတစ်ပိုင်းနဲ့သွားပြီးလုပ်လို့ရမှာလားမရဘူးဒါမျိုးတွေကအားလုံးကိုခြုံငုံသုံးသပ်တဲ့အနုတ္တန်တွေမျိုးလို့မှတ်ပါနော်ဘုံနောင်နာလေးမှာကျတော့တတောတမ္ပဇာနောတို့ဘာလို့ကျတော့အနုတ္တန်တွေခံမှုခံနည်းလေးတွေကတစ်မျိုးလာနိုင်တယ်သမဏ219မှာဆိုဣဒာနိတတောတမ္ပဇာနောတိအထာတရတိတိတတောတွေ့ရမလားသမဏ219အမှကြည့်လိုက်ဣဒာနိတတောသတမ္ပဇာနောတိအထာတရတိတိတတောဟောခုကျတော့ဣဒာနိယခုခါ၌ကျတော့ဘာကိုပြမှာလဲဆိုတော့တတောတမ္ပဇာနောဆိုတော့ပုတ်ရဲ့အခွင့်ကိုပြတော့မှာသူကျတော့ဟာတတိယဇန်တို့ဒုတိယဇန်တို့သွားခံလို့ရပါတော့မလားမရတော့တတောတမ္ပဇာနောရဲ့ပုတ်အခွင့်ကိုပြတော့မယ်ဆိုရင်သူ့ရဲ့ရှေ့ကပြခဲ့ပြီးတဲ့ပုတ်ကိုလှမ်းပြီးတော့ဘာလို့ရမှာလဲပုဗ္ဗနုတ္တန်တွေထည့်ရတော့မယ်သူ့ရဲ့ရှေ့မှာရှိတဲ့ပုဗ္ဗနုတ္တန်တွေကရှေ့မှာကျတော့ခုတော့ကြည့်လိုက်တော့တွေ့တာပေါ့ဘာတွေ့မှာလဲဥပေက္ခကောတိဥပေက္ခကောဇဝုရတိဧတတသဗ္ဗသောအထဝန္ဒနာဟုတ်တယ်မလားသူပြီးသွားတဲ့ပုဂ္ဂိုလ်ပဲလှမ်းခွန်လိုက်တာပဲအဲကြောင့်သူ့ကိုဒီအနုတ္တန်တွေထည့်တဲ့အခါမှာဧဝံဤသို့နော်ဧဝံဥပေက္ခကောဇဝုရတိတိဧတတသဗ္ဗသောအထဝန္ဒနာဓာတိတဝါဒါပဲဟုတ်ပြီလားအထသောသဗ္ဗသောအထဝန္ဒနာဓာတိတဝါရှုနေတော့ဝတ္တဝါလို့တော့ဆိုတာတယ်အတူတူပဲဟုတ်ပြီလားသူအနုတ္တန်တွေခံတဲ့အခါမှာကျတော့ဟာတရားရှိရတပုံလုံးတွေပါရင်းညာတွေသွားပြီးတော့သုံးသက်တဲ့အခါမှာခုဒီမှာကတတောတမ္ပဇာနောဆိုပုတ်ကိုဖွင့်တော်မှာဖြစ်တဲ့အတွက်ကြောင့်တပုတ်ပြပြီးလို့တပုတ်ဖွင့်တာအဲပြပြီးတဲ့ပုတ်ကိုပဲပုဗ္ဗနုတ္တန်တွေအနေနဲ့မလုပ်မှလဲထဲမှာရှင်းနေပြီးတော့ဟာရူပဝဆရာဒုတိယရူပဝဆရာဒုတိယဇာနဓာတိတဝါတော့တတိယဇာနဓာတိတဝါဒါမျိုးတွေလုပ်လို့ရမလားမရဘူးဆိုတာသူ့နယ်နဲ့သူသုံးသက်ဖို့ပြောတာပါအပရာနုတ္တန်တွေကဘာကိုသုံးသက်နေတာလဲနော်အဲ့ဒါလေးကိုစဉ်းစားဖို့ပြောချင်တာပါဒါကြောင့်ဒီမှာဆိုထက်လာမယ်ဆိုဧဝံဥပိက္ခကောသဝုရတိတိဧတတသဗ္ဗသောအထဝန္ဒနာဝတ္တဝါဓာတိတဝါပေါ့ဗျာသဗ္ဗသောအထဝန္ဒနာဓာတိတဝါဣဒာနိတတောတမ္ပဇာနောတိအထပရတိတိတတောဆိုပြီးတော့သွားနော်နုတ္တန်တွေဝကြတွေကိုတွေ့ခဲ့ပြီဆိုရင်အပရာနုတ္တန်တွေကိုခြုံငုံသုံးသပ်ပါခြုံငုံသုံးသပ်ပြီးတော့မှပုဗ္ဗနုတ္တန်တွေကိုထက်ဆွတ်ပါလို့ပြောချင်တာပါပဲဗျာနော်ကျန်တဲ့နေရာတွေမှာလည်းအနုတ္တန်တွေတွေ့ပြီဆိုတော့ဒါကိုနှီးပြီးတော့လုပ်ကြပြီးတော့ပေါ့တဲ့ပြီးတော့ပေါ့နော်နံပါတ်1ပြီးလိုက်အောင်နံပါတ်2စီမင်းနောက်နေ့မှာစမယ်တော့